ဒီ Vim Micron ကိုကျွန်တော်ဒီလို Bleak Game account ပေါ့နော်အဲ့ account ဖွင့်ပြီးတော့မဆော့လို့ရမှာပါဒီမှာပန်းအောင်လေးနဲ့ပြန်လာတဲ့ Bleak ဆိုတဲ့ application လေးအကောင့်လေးအရင် down ရမှာပေါ့နော်ဒီဆုံးကျွန်တော်အဲ့ဆို browser ကိုသွားလိုက်မယ် browser မှာအဲ့ဒီ BILIGAME Bleak Game ဆိုတဲ့ဟာအကောင့်ကိုရိုက်ပြီးရှာလိုက်ပေါ့နော်โอเคဒါဆိုအပေါ်ဆုံးမှာဒီမှာတရုတ်စာတမ်းနဲ့နောက်ပြီးတော့ bleakgain.com ဆိုတဲ့ဟာလေးပေါ်လာလဲမှာเนาะအကောင့်လေးနှိပ်ပြီးဝင်လိုက်အထည်တယ်ပေါ့เนาะဒီ application က Play Store ကနေတော့ download မရအောင်အဲဒါကြောင့်မို့ကျွန်တော်တို့ဒီတရုတ် website ကနေပဲ download အောင်ပါပေါ့เนาะကျွန်တော်တို့ဒီ website ကိုဝင်လိုက်တာနဲ့ဒီအပေါ်ဆုံးမှာတွေ့လာအနီရောင်လေးနဲ့ကို application ကိုယူလို့ရတယ်ဆိုတဲ့ဟာလေးပြတာပါပေါ့เนาะအကောင့်ကိုနှိပ်လိုက်ပါယူမယ်ဆိုပြီးတော့ဒါကျွန်တော် download ပြီးသားဖြစ်နေတဲ့အတွက်တွေ့လာကျွန်တော်ဒါလိုက်တန်းပြီးဝင်သွားတာ Pro တို့ကြတော့မ download ရသေးတဲ့အတွက်အကောင့်နှိပ်လိုက်မယ်ဆိုတော့သူကအရင်ဆုံး download မယ် download ပြီးတော့မှ install လုပ်မယ်ပေါ့เนาะ install လုပ်ပြီးသွားပြီဆိုကျွန်တော်လည်းမျိုးဒီလို game နဲ့မှာဒီလိုနှိပ်ပြီးဝင်လိုက်လို့ရပြီโอเคဒီကောင်လေးရဟိုကတက်တက်လိုပဲပေါ့เนาะသူက game လေးတွေ download လုပ်ရမယ်ကျွန်တော်တို့ဟိုဒီ Devil May Cry ကိုကျွန်တော်တက်တက်ကနေမ download စီခြင်းတက်တက်က download မယ်ဆိုရင်သူကတရုတ်ဖုန်းနံပါတ်လိုလိမ့်မယ်အဲဒီက download မယ်ဆိုရင်เนาะဒီ account ရှိရဆိုရင်ကျွန်တော်တို့တရုတ်ဖုန်းနံပါတ်လည်းမလိုဘူးပေါ့เนาะမြန်မာဖုန်းနံပါတ်နဲ့ရှောက်ပြီးတော့ဒီ account ကိုဖွင့်လိုက်လို့ရတယ်ဖွင့်ပြီးတော့ data တန်းကစားလို့ရတယ်ပေါ့เนาะဒါကြောင့်ဒီမှာပဲ Devil May Cry လို့ရိုက်ကြည့်ရှာကြည့်လိုက်ပေါ့เนาะဒီမှာ application လေးတွေ့လိမ့်မယ်ကျွန်တော်က download မိသားမို့လို့သူကဒါတရုတ်လိုရေးတာပေါ့နော် open ပါပဲဖွင့်တန်းဖွင့်လို့ရတာပေါ့နော်တကယ်လို့မတောင်းအသေးရင်အောက်ကဟာလိုမျိုးအပြားလေးနဲ့ပြနေလိမ့်မယ်ပေါ့နော်ကျွန်တော်ဒါ down မိသားဆိုဝင်လိုက်တာ ਨੇ ဒါ down မိသားအောက်ကဟာ open ပေါ့နော်ပြထားတယ် pro ကမတောင်းအသေးရင်အဲ့နေရာမှာအဲ့ဒါကိုနှိပ်လိုက်မှဆိုရင်သူက down နေမှာပေါ့နော်ကျွန်တော်တော့ဒီကနေပဲ down စီခြင်းနဲ့ပြ tap tap ကနေတော့ down တော့မတောင်းနဲ့ပေါ့နော်โอเคဒါဆိုအကောင့်ဖွင့်မှာဆိုရင်ဒီဘက်ညာဘက်အောက်ထောင်လေးမှာပေါ့နော်လူကောင်းပုံလေးရှိတယ်အကောင့်လေးနှိပ်ရမယ်ဒါကျွန်တော်ဖွင့်မိသားဖြစ်နေတဲ့အတွက်အကောင့်နှိပ်ပြီးဝင်လိုက်မှာဆိုရင်ကျွန်တော်အကောင့်ပေါ့နော်ပေါ်လာလိမ့်မယ်တကယ်လို့ bro တို့ကဒါကျွန်တော်အကောင့်ပေါ်လာတာပေါ့နော်တကယ်လို့ bro တို့ကမဖွင့်ရသေးဆိုရင်အဲ့နေရာမှာဖုန်းနံပါတ်ထည့်ခိုင်းလိုက်မှာဗျဖုန်းနံပါတ်ထည့်ခိုင်းမှာဆိုရင်သူကအရင်ဆုံး country code ကိုအရင်ပြောင်းပေးရမှာပေါ့နော်ကျွန်တော်ပြမယ်ဘယ်လိုပုံစံမျိုးလဲဆိုတော့โอเคဒီလိုပုံစံပေါ်လာမှာเนาะဒါဆိုရှေ့ဆုံးကကျွန်တော်အစိမ်းဝိုင်းထားတဲ့ဟာကိုနှိပ်လိုက်တယ်ဆိုရင်ဒါကျွန်တော်ပြောင်းမင်းသားမို့လို့ +95 ဖြစ်နေတာပေါ့เนาะ brother တို့ကအဲ့ဒါနှိပ်လိုက်မှာဆိုရင်သူကနိုင်ငံတွေပေါ်လာမယ်အဲ့နိုင်ငံတွေထဲမှာမသူတရုတ်လိုပဲရေးထားမှာเนาะနိုင်ငံတွေအဲ့ထက်မှာကျွန်တော်ဒီမှာအနီလေးဝိုင်းထားတယ်ဒါမြန်မာကိုဒီလိုရေးထားပါเนาะတရုတ်လိုရေးထားပါเนาะအဲ့ဒီဟာကိုလိုက်ရှာရမယ်ဒီမှာဒီစာလုံးလေးလိုက်ရှာပြီးတော့နှိပ်လိုက်မှာဆိုရင်ဒီရှေ့ဆုံးအကွက်မှာ +95 ဆိုတာကိုပြောင်းသွားမယ် +95 ဆိုတာကတော့မြန်မာနိုင်ငံရဲ့ကုတ်ပေါ့เนาะโอเคအဲ့လိုရှေ့ဆုံးကနေ +95 ပြောင်းပြီးသွားပြီဆိုရင်နောက်ကခဏန်းကို09ဆိုတဲ့နေရာမှာ0ကိုဖြုတ်လိုက်ပါဗျာ0ကိုဖြုတ်ပြီးတော့ဥမာ098154ဆိုရင်အဲ98154ပေါ့နော်အဲ့လိုမျိုးပဲ0ကြီးကိုဖြုတ်ပြီးတော့ထည့်ပေးပါနော်ထည့်ပြီးသွားပြီဆိုရင်ဒီအောက်မှာပန်းရောင်လေးနဲ့သူကအဲ့ပန်းရောင်လေးကိုနှိပ်လိုက်ပါနော်အဲ့ပန်းရောင်လေးကိုနှိပ်လိုက်မှကိုစီကို message ဝင်လာမယ်ဝင်လာမယ်ခဏန်း6လုံးကိုဒီဘေးရအကွက်လေးမှာအဲ့ပန်းရောင်လေးရဲ့ဘေးရအကွက်လေးမှာဖြည့်ပေးရမယ်အဲ့လိုဖြည့်ပေးရတဲ့အပြင်ဟိုဒီအောက်ကခလုတ်လေးကိုမနှိပ်ခင်ပါဘောနော်ဒီအောက်ကအကွက်လေးရှိတယ်ဒီဝိုင်းထားတဲ့အကွက်လေးအဲ့ကောင်လေးကိုအရင်ဆုံးအမှန်ချစ်လှုပ်ပေးပါလှုပ်ပြီးတော့မှဒီကောင်ကိုနှိပ်ပါနော်နှိပ်လိုက်မှကျွန်တော်တို့အကောင့်တစ်ခုရမှာပေါ့နော်အကောင့်ရပြီဆိုရင်ဒီလိုပုံလေးဖြစ်သွားမှာပေါ့နော်ကျွန်တော်လိုမျိုးပဲအဲ့လိုဖြစ်သွားပြီဆိုရင်ဒီ Devil May Cry ကို download အရင်ဆွဲလိုက်ပါနော် download ဆွဲပြီးသွားပြီဆိုရင်ဒီ again နဲ့ကိုဝင်လိုက်ကျွန်တော်ဆက်ပြမှာနော်โอเคဒါ gain နဲ့ရောက်သွားပြီဆိုတော့ ਨੇ သူကဒီ bleak account နဲ့ချိန်ထားလားဆိုတော့ပြရမယ်သူကဒီလိုဟာလေးပေါ်လာမှာเนาะအဲ့ဆိုရင်ဒီအပေါ်ဆုံးကဟာလေးကိုပဲနှိပ်လိုက်ပါเนาะနှိပ်လိုက်မှာဆိုရင်ဒီမှာကျွန်တော်တွေ့လာဟို application နဲ့မှာ account ဖွင့်ထားတယ် ਨੇ ချိန်ထားတယ်ဆိုတော့သူကတန်းပြရပါเนาะโอเคဒီပန်းရောင်စာတမ်းလေးကိုပဲထပ်နှိပ်လိုက်โอเคဒါချိန်လိုက်ပြီပေါ့เนาะ gain account နဲ့ဒီ bleak account နဲ့ချိန်လိုက်ပြီဆိုရင်โอเคဒါဆိုရောက်သွားပါပြီဒါဆိုစဆော့လို့ရပြီပေါ့เนาะ gain နဲ့ဝင်လို့ရပြီ
น้องมุ้งส่วนที่เส้นมาตีนเลยไหมวะเนาะที่ลูกปลีกองไม่ใช่ส่วนตีนเลยไหมจะน้อยจะรอปลีกองจะปลีกองยังพูดไงนะพูดวิดีโอมาปลีกองเนี่ยดีดีเว้ยไม่ใครใช่เลยไหมใช่เลยไหมใช่วิดีโอมาโซโลยามไหมวะเนาะโอเคถ้าส่วนจะน้อยดีมาดีเบียฮาริวในวิดีโอโซโลยามไหมแต่มันมาโซกันตะคุชิดาบาลเลยส่วนตัวโอ้แต่ยกไอเดียตะคุเทวียามไหมเปล่าที่มาจะน้อยเว้นมิตาสุดหรอมาบอกบอกเนาะเตี้ยวไอดีตะคุบลูแท้อย่างเงี้ยจะจะน้องพยายามแต่ช่วงนี้จะรอจะน้องหลุดแต้มเหมือนมันเนี่ยสักครั้งตะคุปอล่ะมั้ยบลูสักครั้งมิวเลยสุดหรอที่อ่ะเตี้ยวไอดีแท้ไปอย่างมาบอกเนาะอปอมานามแท้มั้ยออกมาเตี้ยวไอดีแท้มั้ยทีตัวอ่ะจะน้องปฐมเกมบอกเนาะ One Piece Fighting Pad มาเลยอ่ะจะน้องแท้นี้ปะไปท่าเลยแต่แม้จะน้องดีมาเปลี่ยนปะไปมั้ยบอกเนาะโหตาแล้วเบราว์เซอร์ได้ตั้วมั้ยที่ myfakeinfo.com ဆိုတဲ့ဟာကိုရိုက်ပြီးတော့ဗောနော browser မှာရှာလိုက်ပေါ့ဒီမှာဆိုရင်ဘေးမှာနာမည်ရှိတယ်ပြီးတော့နာမည်ရဲ့ဘေးမှာ ID ရှိတယ်အဓိကအဲ့နှစ်ခုကိုပဲယူရမှာဗောနော်အဲ့နှစ်ခုကိုနာမည်ကိုအပေါ်မှာထည့်မယ် ID ကိုအောက်မှာထည့်လိုက်မယ်ဆိုရင်ဆော့လို့ရပြီဗျာဘာမှမလိုဘူးဒါလွယ်လွယ်လေးပါ Okay အဲ့နှစ်ခုနာမည်နဲ့ ID နဲ့ထည့်ပြီးပြီဆိုရင်လည်း game နဲ့ဝင်ပြီးတော့ AC ဆော့လို့ရပြီဗောနော်ဘာမှအခက်အခဲမရှိတော့ဘူးနောက်တစ်ခေါက်ဝင်တဲ့အချိန်ကျရင်လည်းသူတောင်းရင်တောင်းလိုက်မယ်ဒါပေမဲ့ကျွန်တော်ကတော့မတောင်းဘူးဗောနော်နာမည်နဲ့ ID နဲ့ဒီ fake name fake name နဲ့ fake ID နဲ့ပေါ့နော်အစစ်မဟုတ်ဘူးထည့်လို့ရတယ်ကြိုက်တဲ့ဟာတကူယူပြီးတော့ copy ယူပြီးထည့်လိုက်ထည့်ပြီးဆော့လို့ရပြီပေါ့နော်ဒါကကျွန်တော်ဒုတိယရက်မှာဝင်ထားတဲ့အတွက်ဒီနေရာအစားပေါ့နော်ပထမ brother တို့ဆက်ဆော့မယ်ဆိုတော့ဒီနေရာအစားမဟုတ်ဘူးပေါ့နော်အားလုံးပဲအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ် channel လေးကိုလည်း like and subscribe လေးလုပ်ပေးကြပါဦးဗျာနားမလဲတာရှင်လဲ comment မှာမေးခဲ့လို့ရပါတယ်ဗျာနော်